အဲ့တော့ဆန္ဒမင်းဆိုတာလေ1990ခုနှစ်မှာဟိုဟာဖြစ်တယ်1990ခုနှစ်ရွေးကောက်ပွဲမှာပါတယ်နောက်2012မှာပါတယ်အဲ1990ထောင်ချပြီးလွတ်လာတော့သူကဘူကြီးတယောက်ရဲ့ဇနီးနော်ကျွန်မသိတယ်လို့တော့အဲ့ခါမှာ2015မှာသူကရန်ကုန်တိုင်းမှာဦးရင်းတို့နဲ့ကွိဖြူတို့နဲ့သူတို့နဲ့ထိတ်တိုက်တွေ့ကြတယ်ညနေစားတော့စားပြီးပြီဟိုမှာဘယ်နှပြန်တိုင်းကကြီးကိုက်အတွက်ပေးပြီးမဟုတ်တော့ပေးပြုတ်တော့စွန်လို့ဝဲလာပြီးတော့ကတာထားပြီးတော့ရေးမချိုးခင်စွန်ကိုင်းပါလေနိုင်မတဲ့လာတာကကိုအောင်မင်းကတို့အောင်ဆန်းစုကြည်ကိုဆန္ဒမင်းတော်တွေ့နော်2021အာနာထိမ့်ပြီးတဲ့အခါတချင်းတွေ့တယ်အဲ့ခါမှာဝင်းမင်းအောင်လာမသိဘူး NLD ကနော်အမไอ้อมันนี่จุ๋ยดิ3รอบ3รอบมาไอ้วินิจฉัยอ๋องกูตู่กู PDF ดิอ่ะพังขันอ่ะเออแล้วลุ่นน่ะไม่ลุ่นล่ะสุดอ่ะอารมณ์ซูยนี่มาจนสันดามินปิ้วตัวรอลุ่นล่ะดิเออแล้วดิโลตัวตุ่ยตากูอาจารย์ผิดป่ะเนาะอาจารย์ผิดตักขันอ่ะแล้ว2022มาตัวตุ่ยโดโจซูอ่ะตะสัญญาดาวินชื่อไอ้ดูดิกูကော်ဖီတိုက်ပြီးတော့ပဲပြန်လို့လိုက်ပါပြောတယ်အဲ့တော့ဒေါ်ဆန္ဒမင်းကဘာလို့သွားတွေ့လာလဲဆိုတော့ NLD မှာတချို့ကပြပကိုရောက်သွားတယ်ဒေါ်စင်မအောင်တို့ဦးရီမွန်တို့နော်နောက်ဘလူအောင်ကြည်ညွန့်တို့နော်ဦးတက်မခေါ်တော့ဘာပဲဆိုအောင်ကြည်ညွန့်ကငွေကြေးရေးကိစ္စကြောင့် NLD ကထုတ်ထားတာအဲ့တော့2022ကျတော့သူစုကမတွေ့တော့ဆန္ဒလို့တော့ဆန္ဒမင်းကိုအဲ့တော့ဆန္ဒမင်းဆိုတာလေ1990ခုနှစ်မှာဟိုဟာဖြစ်တယ်1990ခုနှစ်ရွေးကောက်ပွဲမှာပါတယ်နောက်2012မှာပါတယ်1990ထောင်ချပြီးလွတ်လာတော့သူကဘူကြီးတယောက်ရဲ့ဇနီးနော်ကျွန်မသိတယ်လို့တော့အဲ့ခါမှာ2015မှာသူကရန်ကုန်တိုင်းမှာဦးရင်းတို့နဲ့ကွိဖြူတို့နဲ့သူတို့နဲ့ထိတ်တိုက်တွေ့ကြတယ်ကွိဖြူတို့ကလည်းဒေါ်စုကိုအလားရွှေဒီဒေါ်လာတွေပေးပြီးတော့ပါဝပြနေတာမဘာတာကိုကုနီလိုနဲ့အတူစင်ကာပူသွားပြီးတော့မဘာတာမရှိဘူးကွိဖြူလုတ်ခဲ့တာတွေလည်းရှိတယ်ကုမာလာဖော်ကောင်လုတ်တာအဲ့တော့ကွိဖြူကလည်းထိုခင်ကြည့်လို့ပဲဖခင်ကမွတ်စလင်မိခင်ကကရင်ကွိဖြူကလည်းလဲကူကအဲ့တော့ကွိဖြူရဲ့အမျိုးထေးကျွင်နဲ့ကျမတို့ဥရီကူရီတက်မပြောဘူးနော်စန္ဒာမင်းလို့ပဲခေါ်တာဘာဖြစ်လို့လဲဆိုတော့ကျမစက်တိုက်ပြောသွားမယ်အဲ့ထေးကျွင်းနဲ့အတူရှင်းလေးလုံးကထေးကျွင်းနဲ့အတူဂျပန်ကိုအဲဂျပန်ကိုလည်းပကန်းကိုဆန္ဒမင်းတို့သွားလေတော့လိုင်းပေါ်မှာတက်တော့တဆူကဟာလာတားလိုက်တော့ဒီတရင်ကပျောက်သွားတယ်အဲ့တော့ဆန္ဒမင်းဟာနင်းနေကိုကပေါ့ဒီပလိုမာတွေပါလေတက်ထားတယ်ပေါ့နော်ဒီဂရီတွေတက်ထားတယ်အဲနှစ်ခုလောက်ယူထားတယ်ပေါ့နော်အဲသူ major degree နဲ့ဆိုရင်သုံးခုလောက်တော့ယူထားတယ်ဘာဖြစ်လို့သူဆန္ဒမင်းလို့ခေါ်လဲဆိုရင်သူကအစုံနှစ်ခုသွင်းတယ်တခုကပြစ်တစားတွေကိုတရားဝင်လုပ်ဖို့ license ချပေးဖို့အဲ့တော့ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွင်းဆန္ဒမင်းကိုအလုံးကဝိုင်းကန့်ွက်တယ်။နောက်သူတရားကဘာလဲလို့ဆိုရင်အတွင်းဝင်ရုံကိုမဆက်ကြည့်အနစ်ခံလူစုလက်ထက်မှာဖွင့်တာအနစ်ခံအနစ်ခံဖွင့်တော့ဒီပုဒ်ရင်ပပတီတွေပါတွေပေါ့လောက်တာမျိုးလောက်တော့အတွင်းဝင်ရုံဆိုတာကမြန်မာနိုင်ငံလွတ်လပ်ရေးအတွက်ဟလာအင်္ဂလိပ်ကိုရန်ကုန်အဥပဒေကိုစန့်ကျင်ပြီးတော့စန္ဒပြတာအလကတက်တက်တူအောင်မှာပဲရှိတယ်။နောက်ပြီးတော့အင်္ဂလိပ်ကတင်ပေးတာတမွေးဝမ်းကြောင်းနေတင်ပေးတာမဟုတ်ဘူး။ဥပဒေလို့ဒီ ICS တို့အုပ်ချုပ်ရေးတွေပဲတင်ပြီးတော့ရန်ကုန်အဲ့ကအတွင်းဝင်ရုံကိုစန္ဒရီပြတော့မြင်းစီးတဲ့ပလိတ်တရားစန္ဒပြတဲ့ကျောင်းသားတွေကိုရိုက်လို့ဒီဟိုဦးလေးလာဇနီးတော်မာလို့ပါလို့ပါတယ်။ဘဝံချုပ်ကြဆုံးနေ။နော်အတွင်းဝင်ရုံကနောက်ပြီးတော့ကိုရင်ဘူချုတို့ကြဆုံနေနောက်ပြီးတော့တမိုင်းဝင်နေရကြီးပေါ့အတွင်းဝင်ရောကနောက်ဂျော့ချ်ဘယင်ချီနန်ဆွန်တော့ဂျာနီဂျောမမတ်လေးရဲ့ခင်မွန်ဦးချင်မောင်ဂျာနီဂျောဦးချင်မောင်ကဂျာနီဂျောမှာရေးလိုက်တော့အင်္ဂလိပ်ဘယင်ကငါတို့အင်္ဂလန်အစိုးရတောင်တရားဝင်မကျင်ညာသေးဘူးမင်းဘာလို့ဂျာနီဂျောမှာရေးလဲဖြစ်ပြီပါလို့ပြောတာပြောတော့သူက
ပင်ဒီချမ်းကိုဝစ်ပြီးတော့ခုံမနက်ကိုဆင်းပြီးတော့အင်္ဂလိပ်ဘုရင်ကံကိုဦးသိန်းဖိနစ်တို့ကအင်ဒီယကလကတ္တာမှာပညာသင်နေတော့အဲ့ဒရင်ကိုဂျာနေတက်ကိုပို့လိုက်တာပို့လိုက်တာမှာဂျာနေတက်ကဂျာနေကျော်မမတ်လေးရဲ့ခင်မရွှေလင်းယုံစာရေးဆရာအမိခံဂျာနေကျော်ဦးချင်မောင်ကဘူချုပ်ရဲ့မင်ကုန်းလေးကိုနောက်ကနေရေးပေးတာ background ကနေစာသိပ်ဖတ်တာပဲအသက်20ကျော်မှာကွေလွန်သွားတယ်ကွိတို့နမည်ကြီးတဲ့ကွိကွိအဲ့ဒါကိုစာရေးဆရာပမောတင်အောင်ကဒေါက်တာရေချမ်းဆိုပြီးတော့စာအုပ်ထုတ်ထားတယ်အဲ့ဒီအကွိတိုဘာတို့ကိုဘာသာပြန်လာနော်အဲ့ဒီ channel ကျော်ဦးချင်မောင်ကပင်ဒီချမ်းနဲ့ခုံမနနဲ့အင်္ဂလိပ်ဘယင်ကံကိုဒီသတင်းကအမှန်မင်းတို့အင်္ဂလိပ်အစိုးရကနေပြီးတော့ဟလာသတင်းလွှင့်တာမလွှင့်တာတော့ငါတို့နဲ့မဆိုင်ဘူးငါတို့ကမီဒီယာသမားနော်အခုမီဒီယာတွေဒါဒေါ်လာစားနေတာ OIC ပေးစာစားနေတာအရာဝတီကအောင်စိုးတို့ဘာတို့ channel ကျော်အင်္ဂလိပ်တွေအုပ်ချုပ်နေတဲ့ခင်မချာနေကျော်ဦးချင်မောင်ကအသက်20ကျော်ပဲရှိသေးတယ်။ပင်ဒီနဲ့ခုံမနက်ကိုစီးပြီးတော့အတွင်းဝင်ရုံမှာတောက်တောက်တောက်နဲ့ခုံမနက်တန်းနဲ့ဝင်သွားပြီးတော့အင်္ဂလိပ်ဘယင်ကံကိုဖျက်မပေးနိုင်ဘူးလို့ပြောတာ။အဲ့တမိုင်းလေးရှိတယ်။ဘူအောင်ကျော်လေးကြဆုံနေနောက်အနာရှင်လှရွှေလို့ခေါ်တယ်။ကျောင်းသားတွေကကလာထီလို့မြင်းခွာတစ်ချက်ပေါက်ရင်မြမပြေမီဟုံဟုံတောက်စီမယ်ဆိုတာ။နော်အနာရှင်လှရွှေလို့ခေါ်တယ်။အဲ့လိုကြောင်းသားတွေထွက်လာတယ်။ဘူအောင်ကျော်တို့အနာရှင်လှရွှေတို့နော်ကြည့်လိုက်ရင်ဗမာတွေဘာဖြစ်လဲဆိုတော့ဦးစောက်ထိုးစကားဒီကနေပြီးတော့ခိုးရောက်သွားတာနင်းနေဆက်ဆက်ပြီးပြောပြစေဦးစောက်ထိုးထိုင်ရဟလာသူကိုပေါက်ကိုလည်းပြောတယ်အခုတက်လာတယ်တက်လာတော့အဲ့ကိုရင်းကသူနဲ့တဲ့ချပန်ကကိုခင်အောင်နဲ့မြတ်စွာဘုရားဦးစောက်ထိုးရဲ့အချင်းကြကြစကားပြောတယ်တဲ့ပြောတော့ကိုခင်အောင်ကသူ့ကိုပြောတယ်တဲ့တို့ဆုလွတ်လိုက်ရင်ပြဿနာတွေအားလုံးအေးသွားမယ်။နောက်ဒုတိယအချက်ကကိုခင်အောင်ကအညာသာတဲ့ကိုစောက်ထိုးကပြောတာအဲ့ဂျပန်ကကိုခင်အောင်ကပြောတယ်တဲ့ဗမာလူမျိုးကြီးဝါဒပေါ့။အဲ့တော့ကျွန်မစာလေးရေးလိုက်တယ်။အဲ့ဒီကိုခင်ဟိုရင်းရဲ့ကိုစောက်ထိုးရဲ့ live tweet နဲ့အောက်မှာရေးပြီးတော့ Facebook ပေါ်မှာဖတ်တာကြည့်ပါတော့လို့။အဲ့ကိုခင်အောင်ဆိုတာတောင်ကိုရီးယားနဲ့ဂျပန်ရောက်လာ။ရောက်လာပြီးတော့ကွင်းလွန်သွားတဲ့1992ကဂျမန်နဲ့တွေ့တယ်မတ်ဖြူဆိုတဲ့အမျိုးသမီးကိုလက်ထပ်လိုက်တယ်။အဲ့မတ်ဖြူကစီးချုံယောဂရှိတယ်။ရှိတော့သူ့ကိုဆရာဝန်ကစေးအမြဲတမ်းထည့်ပေးရတယ်။ဂျမန်ရှေ့တင်ထည့်ပေးတာ။သူရင်ရှားထားတယ်။ထားရင်ဆရာဝန်ကအဲ့စီအနာပေါ်မှာသူကအမြဲတမ်းလက်ရှည်ဝတ်တယ်။ဘာဖြစ်လို့ဒီကိုလုံးမစီးချိုကြောင့်အနာကြီးဖြစ်တာကလက်စင်လေးကလစင်လေးဘန်ရိတ်တံမှနေတယ်ဘန်ရိတ်တံမှနေတယ်မဖြူဆို92ခုနှစ်ကတွေ့တာတွေ့တော့သူကသွားစေးကမ်းမှလာမသိဘူးဂျပန်ရဲ့သွားစေးကမ်းမှအလုပ်လုပ်တော့ကျမလောက်ဝက immigration မှာ73လနေခဲ့ပြီးတော့ထွက်လဲလာရောကျမနေကုန်ပေါ့ကျမကိုကူညီတဲ့မြေကြီးကကိုပြန်သွားတဲ့အစ္စလမ်ဘာသာဝင်မွတ်စလင်အဲ့တငယ်ချင်းကဒီဗမာကိုယူထားတာပူရင်းဖြစ်တယ်ခင်းတယ်အဲဒါပေမဲ့သူတို့ဒီအစ္စလမ်အမျိုးသမီးတွေကသူတို့အိမ်မှာလာပြီးတော့နမားဖတ်ဖို့လာပြီဆိုရင်သူကပြန်ခိုင်းတော့တာပဲနော်အဲ့တော့ဘုကွာတငယ်ချင်းအနေနဲ့ဆိုရင်ခင်ဖို့ကောင်းတယ်အဲ့သူနမားဖတ်နေအချိန်ရောက်လာရင်သူစိတ်ကတခါလေဟိုတကယ်ဟိုကဖြစ်သွားတော့တာပဲဟိုပြန်တော့ညိုရင်းပေါ့တို့ရေးတန်းချူပြန်တော့ဒါကျမတို့ရဲ့နမားဖတ်နေနေရပေါ့ဟိုရင်းဘာမှအမျိုးသမီးတည်းရမရှိသင့်ဘူးပေါ့ဆိုတော့ကျမကြည်နေဩဒုက္ခပါပြီလို့ဟိုစိတ်ကပြောင်းသွားတာပေါ့အဲ့ညီမဖတ်မဲ့အမျိုးသမီးရောက်လာပြီဆိုရင်အဲ့ဒါနဲ့စကားခူရောက်တီရောက်နေတော့အဲ့ဒီအခါမှာမဖြူကလေးမဖြူကလေးနဲ့ဒီဂျပန် immigration ဦးရှိကူကထွက်လာတဲ့အချိန်မှာကျမမဖြူဟို NLD LA Japan branch တခုလုံးမဖြူကိုခင်အောင်ကိုခင်အောင်ဖြစ်နေကိုခင်အောင်ကျမဒီကိုရင်းက immigration ကထွက်ခါစားဒီမဟုတ်မဖြူဆိုတာအများရာအင်္ဂလိပ်လက်ရှိဝတ်တယ်မလားဆိုသူတို့အာအတင်သွားတယ်ဟုတ်တယ်လေတဲ့ဂျပန်စကားကျွမ်းနေမလားလို့ဟုတ်တယ်လေတဲ့ဂျပန်ဖွင့်ထားတဲ့သွားစေးကမ်းမှလုပ်တယ်မလားဆိုဟုတ်တယ်လေတဲ့1992ထဲရသိတာလို့ကိုခင်အောင်ကတောင်ကိုရီးယားနဲ့ဂျပန်လာတာလို့အဲ့တော့သူတို့ကကျမတို့သိလို့အာအတင်နေတယ်မဖြူလည်းသိတယ်ကိုခင်အောင်လည်းသိတယ်အဲ့တော့
လူရင်းကိုပြောရရင်မဖြူဆုံးသွားတယ်မဆုံးခင်မှာမဖြူမဆုံးခင်မှာတရင်ကကြားရတယ်ကိုခင်ကအရန်နှိပ်စက်တယ်တဲ့ဒါကြောင့်ကျွန်မကပြောတယ်အဲ့ပြောလာတဲ့လူတို့အတန်းကျူရဲ့တဲ့မဖြူဘူးကိုခင်ကအရန်နှိပ်စက်တယ်တဲ့မဖြူလို့ကျွန်မစဉ်းစားနေတယ်လို့မဖြူစီချိုယောဂရှိတယ်တကူလုံးမလဲစီချိုအနာတွေနဲ့အဲ့ဒါကိုဆရာဝန်စီးထည့်ပြီးတော့ရေရှားကြီးနဲ့ကျွန်မကဆရာဝန်ကစီးထည့်ကျွန်မလိုအပ်တာတောင်းပြင်ပေးရတယ်လို့1992မှာကလစင်လေးလို့ဒါပြင်ကိုခင်ကဘာဖြစ်လို့မဖြစ်ဘူးဒီလိုယောဂရှိတာကိုယူရလဲလို့မဖြစ်ဘူးလေဘာဖြစ်လို့ဒီလိုယောဂရှိရတဲ့အတိုင်းကိုခင်ကကိုယူရလဲလို့အဲ့ဒီခါမှာကျွန်မကဟိုကဓမ္မမလားဟိုဘာကောမလဲဟိုလုံငန်းကြီးစစ်ဆေးလာတဲ့လူဆိုတော့ကျွန်မဟိုစာအုပ်တွေဖတ်ရင်းနဲ့စုံတော့ဝတ္ထုတွေအရင်ဖတ်တယ်နောက်ပြီးတော့စီးရင်းနဲ့စစ်တယ်လုပ်ငန်းနဲ့စစ်တယ်နော်နောက်ပြီးတော့ဘဝတနာအဲ့စုံတော့စာအုပ်တွေတိတ်ဖတ်တာလေတွေးအတွေးခေါ်ပေါ့နော်အဲ့လိုစုံဘာကြောင့်မင်းကလေးရလေယူရလဲယောဂလေးရလေဘာကြောင့်ယူရလဲယောဂရရှိတာလေအဲ့လိုစုံရောစုံနေစုံရောအတုပတ်လိုက်ဖို့တော့အဲ့ခေါင်းထဲမှာအပန်းဖြူလေးကြီးထည့်ရတယ်အလုံးကျွန်မလည်းမျက်ရည်ကျပါအဲ့ကျမလူတယောက်ကကျမနဲ့ခင်တဲ့လူတယောက်ကအဲ့သူယောက်ျားကိုခင်အောင်ခမရတဲ့တေးရမှာခမရတေးရမှာလေမဖြူတေးရမှာမဟုတ်ဘူးလေကျမကလည်းဘာမှမပြောဘူးကျမကတော့ကြားနေပြီကောင်မလေးကိုနှိပ်စက်တယ်ဆိုတာကိုကျမကကြားနေရပြီကြားနေရတော့အင်းကမဖြူနမင်းနဲ့ဒီအစိုးရဂျပန်အစိုးရပေးထားတာသူချစ်ချင်းနေလားအင်းဘဝဆင်းပါဆိုတော့သူအရန်ကြောက်သွားတယ်အရန်ကြောက်သွားပြီးတော့သူဂျပန်အမျိုးသမီးကိုယူလိုက်တယ်တော့မဖြူနေတော့ကခလေးမရဘူးအခုဂျပန်နဲ့ကြတော့ခလေးရတယ်အဲ့ဒီကိုဝိခင်အောင်ကကိုစောက်ထိုးနဲ့စကားပြောတော့ကိုစောက်ထိုးပြောတဲ့ထဲမှာနှစ်ချက်ပြောတယ်တစ်ချက်ကဒုစုလွတ်လာရင်ပြဿနာတွေအလုံးပေးမယ်နောက်ဒုတိယတစ်ချက်ကသူကအညာသားတဲ့အညာသားဖြစ်ရတဲ့အနေပမာလူမျိုးကြီးဝါဒလို့ပြောရဲဆိုအဲ့မှာဒီမဲ့ကိုစောက်ထိုးပြောတာအနေနှစ်ချက်ကိုယူပြီးတော့ကျွန်မအဲ့ဒါလေးကိုရေးလိုက်တယ်မဖြူနှိမ့်ဆက်သူနှိမ့်ဆက်လို့မဖြူဆုံးသွားတယ်သူတောင်ကိုရီးယားလာတာသူမဖြူလဲဆုံးသွားရောဂျပန်ကသူ့ကိုနှင်လို့ဂျပန်မျိုးသမီးကိုယူထားတယ်ကလေးတွေပါရရတော့အဲ့တော့ဂျပန်မှာရှိနေတာတွေကကိုစောက်ထိုးကိုပြောမယ်နော်နိုင်ငံရေးလှုပ်ချင်ရင်တကယ်နိုင်ငံရေးစိတ်ဓာတ်ရှိရင်ပြည်တွင်းမှာပဲလုပ်မြန်မာနိုင်ငံရဲ့နိုင်ငံရေးမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးမြန်မာနိုင်ငံရဲ့တည်ငြိမ်ရေးဟာပြည်တွင်းကပဲဘယ်သူကပြပါမှာလို့လို့မရအောင်အဲ့လိုနိုင်ငံတကာရဲ့ဒီဟလာအလေအပြောင်းနေမှာမြောက်ကိုရီးယားနဲ့တောင်ကိုရီးယားဘက်ကအမေရိကန်နဲ့ဂျပန်ကဝင်တိုက်ပြရတာ1950ဝန်းကျင်ကတောင်ကိုရီးယားနဲ့မြောက်ကိုရီးယားစစ်ဖြစ်လို့ဂျပန်ချမ်းသာသွားတာလက်နဲ့ဒီလှုပ်ပြီးတော့ကူညီရတာအဲ့စစ်ပွဲကြောင့်ဂျပန်ချမ်းသာတာနောက်ကျောင်းဗီယက်နမ်စစ်ပွဲမြောက်ကိုရီးယားစစ်ပွဲအဲ့စစ်ပွဲတွေကြောင့်လက်နက်တွေရောင်းလို့အမေရိကန်ချမ်းသာသွားတာဒုတိယကမ္ဘာစစ်ထဲမှာအမေရိကန်ပါတာမဟုတ်ဘူးနောက်မှာပလဲစစ်ကံကိုဂျပန်ကနေသွားပုံကျဲလို့အဲ့တော့လက်နက်တွေနဲ့ချမ်းသာတာစင်ကာပူချမ်းသာတယ်ဆိုတာလက်နက်ပဲဂျာမနီပြင်သစ်အဲ့နိုင်ငံတွေချမ်းသာတယ်အမေရိကန်ချမ်းသာတယ်အင်္ဂလန်ချမ်းသာတယ်ဆိုတာလက်နက်တွေရောင်းလို့ချမ်းသာတာရုရှားရောတရုတ်ရောအကုန်အဲ့တော့ခလာဒီဗီယက်နမ်မှာရှိနေတဲ့ခေါင်းဆောင်မြောက်ဗီယက်နမ်ကအခုရှိနေတဲ့ generation set တွေဒီဗီယက်နမ်စစ်ပွဲဖြစ်တော့ကကျမရဲ့အတော်ကလင်းယုံမမောင်ကိုလက်ထပ်လိုက်တာလက်ထပ်လိုက်တော့အင်းကအကူတွေကလည်းစုံသွားတဲ့အကူတွေပေါ့နော်အကူတဝင်းခွေရောအကူတွေရောဟာစားနေတိတ်ဖတ်တာအင်းကယူလာကြေးမုံယူတယ်ပြည်တော်စုယူတယ်တရင်စာအင်းကဆောင်ယူတယ်နောက်ရှုမဝသွေးတောက်ရှုမနောကမြဝတီသွေးတောက်ငွေတားကြီးအဲ့ဒါကြီးကိုနှစ်စင်နောက်တစ်ခုကမနေ့ခုနှစ်နာရီထိုးမှာဟလာတီးလုံးနဲ့မြမအတန်ကလွှင့်လိုက်တဲ့ဟာညအထိအဲ့လိုကရေဒီယိုအလုတ်လုတ်ရင်းနဲ့အိမ်မှာနားထောင်ရတာတရင်အမြဲတမ်းကိုနားထောင်ရတာနော်စားဆောင်နေလုတ်တယ်နောက်အဲ့ဒီဆေးချောင်းပြက်နေတဲ့အကိုသဝင်းခွေက reader digest ကျမတို့ကတိတ်ပြီးတော့အဲ့လိုကအင်္ဂလိပ်စာတွေပါမကျွမ်းဘူးဒါပေမဲ့ तू ကဝေးတယ်Reader Digest, now Discoverable, now to go live, Times, Newsweek. Last in widow, Ima Sazamia, Amiya, you know, Aporama, Sachigan Shide.
ไอ้เทมาคิกเคนจีโร่เจมส์ลาจอโร่ศีนกาปกาตานีโร่บุตรวินโร่แล้วนี่ล่ะเลยเองอ่ะเลย YMBA นามาลูกเดียวกูตู้เย่ปะวินจิงอันนี้เปียงเล่ตัวล่ะเออจม้าฮัลล่าอกูเรียเลยสะผัดเลยกูซีจ้องแจ่นี่เลยอกูอ่ะเลยตู้สะปวยบัวมาอนาโตมีโลฟิสิโอโลจีฟิสิโอโลฟิสิกนี่เนาะโอเคฟิสิกฟิสิกฟิสPHY physiology anatomy လို့နောက်ကျမရဲ့ဘာကြီးကစေတက်ကတူမှာ anatomy သင်တာ anatomy ဌာနကပါမောက်ခဖြစ်နေတယ်အဲ့တော့သူတို့အိမ်သွားရင်လည်းစာအုပ်ယူသွားတယ်အဲ့လိုကကျမတို့ Oxford ကလာတဲ့စာအုပ်တွေကို reader 1 2 3အဲ့ဒါလေးကိုအင်းပြည်သူပိုင်းမသိသေးဘူး Oxford ကနေတိုက်ရိုက် textbook တွေကလာတယ်ကျန်ကဆိုကိုရောက်ရင်အဲ့စာအုပ် English စာစကားစာအမြဲတမ်းဖတ်နေရတယ်အဲ့တော့ကျမပြောနေမင်းတို့ generation set တွေကိုပြောမလားအရှင်လူတွေအရန်တော်တယ်အရန်တော်တယ်ဘုချုပ်အမ်ဆန်လူလေးတော့ဒီအင်္ဂလိပ်လိုရေးထားတာကိုဖတ်ပြီးတော့မင်းကပမာလူရေးတာဂျာနီကျော်ဦးချင်းမောင်တို့ဒေါက်တာဘတ်မောင်တို့ဒေါက်တာလဟန်ဒေါက်တာဘတ်ဦးတို့ ICS ဦးတင်ထို့တို့ ICS ဦးစင်တင်တို့အလုံးကလန်ဒန်ကအောင်လာတယ်အမျိုးသမီးတွေထဲမှာလည်းဒီကိုရင်းဖခင်ကပညာရေးဌာနဖြစ်နေတယ်ဆိုတော့ဒေါက်တာမောင်မောင်ရဲ့အမအပြိုကြီးမယမ်းချံအမျိုးသမီးအထက်တန်းကျောင်းကဟာလာဟိုစေရမ်းမှာလက်မှတ်ထိုးတဲ့ဒေါအုံးမေးတို့အဲ့အပြိုကြီးတွေကြားထဲမှာခေါ်သွားတာဖေဖေကပညာရေးဝန်ကြီးဌာနကိုပညာမင်းကြီးရုံးလို့ခေါ်တယ်အဲ့တော့ကခေါ်သွားရင်အဲ့ဒီမှာရှိနေတဲ့ပညာရေးဌာနကအမျိုးသမီးတွေ MA တို့ဟာလာ MA ဒူရင်းတို့ရခိုင်နေပါပဲအင်္ဂလန်မှာသွားပြီးတော့ပညာသင်လာအဲ့အတိုင်းဝိုင်းချားတွေမှာနေလာခဲ့ရတော့ဟလာမင်းတို့ကငါ့ကိုကပောက်ချီကပောက်ချာတွေပြောတယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့မင်းတို့ငါ့ကိုပြောနေတာဆိုတော့စာဥစာရန်ညနောက်တစ်ခုကလည်းကျောင်းကလည်းဘူချုပ်စည်းနဲ့ကပ်ရဲ့အဲ့ဘူချုပ်စည်းမှာငတိစာဥတိုက်ရှိတယ်နောက်အတော်ကလည်းလေးယူမောင်မောင်ကိုလက်ထပ်လိုက်တော့လေးယူမောင်မောင်ထွက်သမျှစာဥကအကုန်ဖတ်တာအိုက်မန်ငရဲ့ကန်ဟစ်တလာဒီဗီယက်နမ်ဗီယက်ကောင်ကြီးဗီယက်ကောင်ကြီးကိုဒီတောင်ဗီယက်နမ်ကငိုရီစင်လို့နောက်ကိုရင်းရှိပါတယ်မိမရဲ့ညမဆိုခေမငိုရီစင်တဲ့အဲ့ခေမကပို့ပြီးတော့လက်ဆောင်ထက်တယ်ကိုမြောက်ကိုရီးယားခေါင်းဆောင်ရဲ့ညမကိုညမညမလက်ဆောင်ထက်တယ်နော်အဲ့တော့ထိုင်းဘရင်ဘူမီဘောသူနဲ့ရဆန်သွားတဲ့ဘူမီဘောရဲ့အကြောင်းကိုဖတ်တော့လေစိတ်မကောင်းဘူးစိတ်မကောင်းဘူးသူ့ကိုရိတ်ကိုယ်ကဒီဒီမဲ့ထားလိုက်တော့မယ်ဘာလို့ဆိုထိုက်ပြီးရင်နေပတ်သက်ပြီးတော့ဝေဖန်ရင်လည်းမကောင်းဘူးလေဟလာထိုင်းမှာတောင်ဥပဒေနဲ့ပြတ်ထန်းထားတော့ဘူမီဘောကတိုင်းပြည်အတွက်နောက်စိတ်ကိုလည်းချုပ်တီးနိုင်တယ်ဥနေကိုကဘရင်ထိုက်ပြီးဘူမီဘောကရမမင်းဆက်ကနေဆင်းသက်လာတာကျမတို့ကဘရင်ကတီဘောကပျော့တယ်ပျော့တယ်မိခင်ကလည်းရှမ်းအမျိုးသမီးဖြစ်နေတယ်နော်လောင်ရှိမိပြအဲ့တော့ကျမစကားကိုရောက်တယ်ဒီရောက်တယ်ဆိုတာစကားဒီဟလာကိုအောင်မင်းကနေပြီးတော့ဒေါ်စုအကြောင်းကိုပြောတာနည်းဟလာဟိုစန္ဒမင်းတော့တွေ့လားစန္ဒမင်းပြောတာကြီးစန္ဒမင်းလုတ်ခဲ့တာကြီးနည်းနည်းလွေးတာကြီးရှိတယ်ပြစ်တစားကြီးကိုတရားဝင်လုတ်ဖို့တရားဝင်လုတ်ဖို့လိုင်စင်ချပြီးဖို့ခွတ်တော်မှာတင်တာစန္ဒမင်းအတွင်းဝေယုံကြီးမှာ KTV ဖွင့်လို့လုပ်တာကျမဆန္ဒမင်းစုသိပ်လန့်တာကျမတို့ကထေရဝါဒဗုဒ္ဓနိုင်ငံလေပြစ်ထစားဘူးလိုက်စင်မပေးနိုင်ဘူးလိုက်စင်မပေးနိုင်ဘူးချမပေးနိုင်ဘူးဗထေရဝါဒဗုဒ္ဓဘာသာအကြည့်တာနောက်အတွင်းဝေယုံဒီလောက်ထိတမိုင်းအတွင်းဝေယုံဘိုးကောင်ကျော်ကြဆုံးတာဟလာမြင်းခွာတစ်ချက်ပေါက်ရင်မီးခုန်ခုန်တောက်စီမဲဆိုပြီးတော့ကျမ်းသာကောင်းဆောင်ကုလားရွှေဆေးရောင်းစေးချောင်းလာအဲ့တော့ဒီကလာအရှိအနေဝင်ထွက်သည်ကလာပမာတို့အိမ်ဖြစ်မြင်းတဲ့ကိုရေးတာနောက်တစ်ခုရှိနွန်တဲ့ရကြဆရာမြတ်တန်းတင်နေဦးသိမ့်ဖြစ်မြင်းနဲ့တွေ့ရတဲ့စာအုပ်ပြည်သူထဲမှာအမှန်ရှာကျော်အောင်ရဲ့ဒီဘဂတဘဂဘဂတဟလာတကတသမိုင်းကြီးနောက်ကျမအကိုဝင်ွယ်စေးကြောင့်တာစေးသိပ်ပံရဲ့ဘဂတကဆိုတော့အဲ့ဒီစာအုပ်တွေကကျမကိုယ်ရင်သူတို့ထွက်ပြီဆိုရင်အဲ့စိတ်သိပ်ပံမဂဇင်းတွေရန်သူတို့ကအင်္ဂလိပ်လိုဗမာလိုနှစ်မျိုးစောင့်ပါတယ်
အဲ့တော့ဟလာကိုရီးယားစာဖတ်တော့စာဥတီစုတော့နောက်တော့ကလေစာရေးဆရာကိုယူလိုက်တော့လင်းယုံမမမနဲ့တတ်တဲ့ပြီးတော့ဒီခေါင်းရင်းကအင်းခေါင်းရင်းကအင်းကဒုဗမာအစီယုံကဒုဗမာအစီယုံကဆိုဆရာတင်ခင်ကိုတော့မိုင်းတို့နောက်ပြီးတော့ဒီကွန်မြူနစ်ပါတီနဲ့ဘူချူဘူချူဂျီနီဝင်းတို့ငင်းချမ်းကြီးဆွေးနေတော့ကွန်မြူနစ်ခေါင်းဆောင်နေလာတော့ငငယ်ပဲရှိသေးတယ်မူလာရမ်းပဲရှိသေးတယ်လေးရန်းလောက်ပဲရှိသေးတယ်ဒီဘူစီရတို့ဘသူတို့လာတာပမောတင်အောင်တို့ဘသူတို့လာတာလာရင်လာပါအောင်ဆိုရင်အဲ့ဒါတော့ပြီးတော့ဘီနာမှာသူတို့ပြောတာတွေကိုနားထောင်တာနားထောင်တော့နိုင်ငံရေးဆိုတာဟိုချီမင်းလည်းပြင်သစ်မှာပြင်သစ်ကနေဗီယက်နမ်ကိုပြန်လာပြီးတော့ဗီယက်ကောင်တွေနဲ့နောက်တော့လူပြိုကြီးကပြားဆရာအပြားဆရာတို့စုတချို့ပြောတဲ့စကားတွေကဟိုချီမင်းရဲ့ကပြားတွေပါလေကျွန်မကောင်းကောင်းမမှတ်မိတော့ဘူးနော်ကိုကိုရှယ်လေးတည်တယ်သူကပို့ပြီးတော့ဒီကိုရှယ်လေးလိုကိုရင်းတို့ကလာဘိုးဘိုးကျော်ငင်းတို့ဦးကျော်ငင်းရဲ့တာဒီရှိပါတယ်ဒေါက်တာနီမီကိုရင်းရှိပါလေတဲ့ပါပါလေပစ္စဖျားတယ်ကိုမစတာရီတင်နေတာနေစင်လတ်ဒေါက်တာနေစင်လတ်တို့နောက်ဒေါက်တာအန်ဒရူးစ်တို့ဘာမှပြင်မှာပညာရက်တွေအများကြီးပဲမမသူတို့ပြောရမှာကျမဆီအမဒေါက်တာဂျီရင်ဝဲဆို UN ကိစ္စအများကြီးတော်တယ်နောက်ကင်ဘရစ်ကအောင်တာအစီအမလည်း UN ကိစ္စကိုပဲတစ်ခါတလေတင်းနေဒေါက်တာနေစင်လက်ကလည်းမပြောဘူးပို့ပို့ကျွန်ကြီးကလည်းစက်မရေးကိုအကြောင်းပြပြီးတော့ဟလာပြပမှနေတာမပြောတော့ဘူးနောက်ကိုကျော်သူအောင်တို့ဘယ်သူလို့ရှိသေးတယ်တက်မတော်မှလည်းမတ်စတာရရထားတဲ့လူတွေအများကြီးပဲတက်ကတော်ကပရိုဖက်ဆာတွေလည်းအများကြီးပဲစီးပွားရေးပဲပြောမလားဖီလိုဆိုဖီပဲပြောမလားပေါ်လစ်တီကယ်ပဲပြောမလားအခုကိုရှယ်လေးကလည်းသူကဖေအာဟိန္ဒူမေအာရခိုင်ဆိုတော့သူကလည်းမြူးချစ်စိတ်နဲ့တစ်ခါတလေကြိုက်ရင်လည်းသူကလည်းမောတယ်သူချိုင်မရခိုင်တကယ်တော့လူတော်တွေပဲနောက်ရှိသေးတယ်ကိုကျွန်မဖတ်ဖတ်နေတာလေသူစာအုပ်နေဦးဝါဘာဘယ်ဘယ်လိုပေါ်လစ်တီကယ်ဒီကိုပဲရေးတာပဲဆိုင်ဆရာကျော်ဝင်းသူလူတော်တွေ MCR ပဲ MCR ပဲအဲကျွန်မအကူလေသူစေသိပ်ပန်လို့ခေါ်တယ်အဲတော့ငါစေသက်ကသူစေသိပ်ပန်လို့ခေါ်တယ်ဒါပေမဲ့ political ကိုအရန်ဖတ်တာသူစီကနေ volcan မှာဂင်ကသူ့လို့ဒီရုရှားရဲ့တမိုင်းတို့ပြင်သစ်ရဲ့တမိုင်းတို့အဲတမိုင်းတွေသူစပွဲပေါ်မှာစောင့်တွေကအများကြီးပဲတကူဒီ anatomy တို့ physiology တို့ကတတ်တတ် MC နဲ့ပတ်သက်တဲ့အယုတ်ကောင်းကြီးအယုတ်ဒီလူရိုးကောင်းကြီးလူရိုးတွေနဲ့ကစပွဲပေါ်မှာတတ်တတ်ဒီဘက်ကတမိုင်းတွေနဲ့ပတ်သက်တာဒီဘက်ကကိုရီးယား political နဲ့ပတ်သက်တာအဲ့တော့မင်းတို့ generation set ကိုပြောမယ်ငါတို့70လောက်ဆိုရင်တော်တော်လေးဖွေမိနေပြီတော်တော်လေးကိုဆက်ဒီဆက်ဆက်နေတော်တော်ဖတ်မိနေပြီစာဥတ်စာပြအားရဆိုရင်အပေါ်ကစာတီကံကိုပြေးတော့တာပဲပြေးပြီးတော့စာဥတ်တွေကိုမှွေနှောက်ပြီးတော့ဖတ်တာတော့ကမှတန်ဖို့အားဆုံးကအဲစာဥတ်ပဲကိုရှယ်လေးလည်းပြောတယ်မိမတွေရဲ့တင်နေခြင်းတွေမကြည့်ဘူးတဲ့သူစာတွေပဲဖတ်တယ်တဲ့ဆိုမလီတဲ့လောက်တော်တဲ့လူကဘလို့ဖြစ်တယ်ခုပဲလှိုင်ဝင်းလို့ဘာလို့ UK ကလှိုင်ဝင်းလို့ဘာလို့ဆိုတာဟိုနေတတ်မောင်လို့ဘာလို့ဆိုတာမြားအေးလို့ဘာလို့ဆိုတာကိုရှယ်လေးကိုမမီဘူးတကယ်တော့တော်တယ်ဒါပေမဲ့သူကတစ်ဖက်စွန်မျိုးချစ်မြက်တမ်းမျိုးချစ်ဖြစ်နေတော့အဲ့တော့ဂနေတဲ့ပြောတာဂနေတဲ့ပြောတာကုမမောင်ကလည်းတက်မလို့ကရှုံမြတ်ပြီတက်မလို့ကရှုံမြတ်ပြီစီးရီးစီးရီးကစီစီရီရမလွယ်ဘူးကျုပ်တို့ကိုယ်တိုင်စစ်တင်တန်းတက်လာတာပင်ပန်းနေစစ်တာလောကကြီးမှာရဟန်းဖြစ်ဖို့လည်းမလွယ်ဘူးဝိနည်းတဲ့တိတ်ခါတွေနဲ့နောက်စစ်သားဖြစ်ဖို့လည်းမလွယ်ဘူးကိုမမမရဲ့နောက်တစ်ခါပြောရအောင်လားဆရာဝန်ဖြစ်ဖို့လည်းမလွယ်ဘူးအရင်စဖားတာဆရာဝန်လိုင်းက9နှစ်ကမအိပ်ရအောင်၄နှစ်လောက်ပဲအိပ်ရမယ်ထင်တယ်ကျွန်မအကို9နှစ်လောက်ပဲအိပ်ရမယ်သူစီကြောင်မှာဖတ်နေတာစာပဲဖတ်နေနောက်အလုံးကအကုန်လုံးစီအင်္ဂလိပ်လိုလေအဲ့တော့မင်းတို့ generation set တွေဟလာအခု IT ညပညာတို့ဘာတို့ရှေ့ကလူတွေကစီကြောင်းကိုပဲတစ်ခုစီပဲဖတ်တာမဟုတ်ဘူး general knowledge တွေ live လေးဖတ်တယ် times နဲ့ဖတ်တယ် news week လေးဖတ်တယ်ကိုမတာလေးဦးကြောင်ကြောင်နဲ့အဲ့အဲ့ရန်ကြောင်သူဘဝနဲ့လေဟိုဘာ communicants with the winds တို့ဘာလေးနောက်တစ်ခုကရှိပါလေတကင်း NI တို့ထားရဲ့ဘရင်အကြောင်းလေးအဲ့ဒါဆိုရင်ကိုကလေစာကြည့်ပြက်လို့အိမ်ကမျိုးမရုပ်ရှင်မကြည့်ရဘူးဖေဖေကအမထားတာတောင်းနေလာခဲ့ရဆိုပြီးတော့အဲ့ဒါမမမ3ယောက်အကိုရေကျမရေကျမအကိုအရှင်ရေအကိုရေအဲ့စေချောင်းကတဝင်းခွဲရေအဲ့ခန္ဓာဝင်ကားတွေ the ten commandment တို့နောက်တစ်ခါ pen her လို့အဲ့ဒါကြီးအကုန်လုံးနားရေဝါနေတာ blue and grill တို့
Now Albert Schweitzer, now to go a Dr. Zhivago, the mine, Russia the mine, England the mine, the grip store, your maru, hi. Ailu, Nangan, yesuraga, erari go chibi, kama, pibama, NUG, lodaris, NCG, UB, NLD, LE, CRPH, NUCC. So this is not the real political, not the real political. The Kali Jayani. ตะคาลีจ่ายยินดีตะคาลีจ่ายยินปี่ด้วยมาตะเก็บปัญญาရှင်นี่ชี้ပြီးတော့ပြီးတွင်ကလူတွေသိနေရပြီးတော့ပီတီအက်တွေသိနေရပြီးတော့ပြပလှိုင်းဝင်းကဟိုစီဆိုင်ကိုတိုက်လိုက်ပါလားအဲဦးမဟုတ်ကြာနေပြီပဲတီးဖို့ကြာနေပြီပဲတက်လိုက်ရင်အဲဖေဘက်ကတက်ညာဘက်ကတက်ချီလိုက်တော့ကလာမင်းပါတိတယ်မင်းဘယ်ဗမာတမန်တိတယ်ဗမာရေးစည်ရင်မင်းတိလားသူကမင်းလေးဟိုဆိုင်ဝင်းရဲ့ချီပြားတောင်မမြူတဲ့ကိုရှယ်
ခုနကပြောသလိုပဲကလာဒေါ်စု speaking in English very well like the ဟလာ like the English နဲ her pronunciation is very good English လေးသားနဲ့သူပြောတာ William တို့ Charles တို့ Diana တို့ပြောတဲ့လေးသားသူလေးသားဟာကျမတို့တောင်မှငပိသန်ပါသေးတယ် but သူကဗမာစာဆိုတာဖြစ်တော့မှမတော်စားဒီနေ့အလုတ်ကနေပြန်လာတယ်ပင်မနဲ့၃နိုင်ခွဲထားရမလားအခုလေလုံးဝဘူးသတင်းနေနားထောင်နေတာစားတာဘယ်အထိကထားတာအခုဟင်ဘနေ့ပြန်ပြည့်ရမှာစစ်စစ်ရတော့မယ်နော်စေယုံတော့ရတော့မယ်ကိုနှစ်စင်စစ်တာပါနှစ်စင်စစ်တာဟုစာရွက်တွေအများကြီးပဲတစ်ထပ်ကြည့်ပဲသွားမှဖြစ်တော့မယ်ဒီလောက်အလကားစစ်ပေးတာတောင်မသွားဘူးဆိုရင်တော့ကျမမလုတဲ့တော့ဘူးကိုရိုနာလေးထိုးရမယ်ဟာလေးရှိတယ်အစာအိမ်ဆင်းရမှလည်းရှိတယ်အဆုတ်ဆင်းရမှလည်းရှိတယ်နော်ရင်သားဆင်းရမှလည်းရှိတယ်ရင်သားတစ်ခါဆစ်ပြီးပြီးဦးကတော့ကင်ဆာမရှိဘူးဦးရဆပ်လာအဲ့တော့ထားလိုက်ပါကျွန်မကိစ္စအရင်ကြည့်ဦးအဲ့တော့သူတို့ကဘာဖြစ်လဲလို့ဆိုတော့ခင်အောင်လို့စကားမျိုးဆော့ထိုးကပြောနေတယ်ဟုတ်ကြတော့ခင်အောင်ဆိုတာအဲ့လိုတောင်ကိုရီးယားလာတယ်ထိုးရေးထိုးရေးလုပ်တယ်မဖြူနှိမ့်ဆက်တယ်မဖြူဆုံးနေနေအောင်စလုံးတယောက်ကလည်းယောဂတယ်ယောဂတဲ့စီချူယောဂဂျပန်ကိုရောက်ကြတဲ့စီစီတွေထည့်ပေးနေရတာနှလုံးယောဂရှိတဲ့လူကလည်းအိမ်ထောင်ပြုတယ်ဂျပန်မှာစီချူယောဂရှိနေတဲ့လူကလည်းအိမ်ထောင်ပြုတယ်တော့မတားဘူးဒီကိစ္စတားလို့မှမရတာတားလို့မှမရအီအီယာတီတားစီရွေး